ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့မှကျွန်တော်ရဲ့မိတ်ဆွေတယောက်သူရေးခဲ့တဲ့သင်းကျွန်တော်ဆိုပြကြင်ပါတယ်ကျွန်တော်တို့ရဲ့ချစ်တဲ့အလုံးချစ်တဲ့ကျွန်တော်တငယ်ချင်းဘုထူးရင်တင်ရေးခဲ့တဲ့အရေးကြီးပြီလို့မိရတဲ့သင်းလေးနဲ့ကျွန်တော်ဆိုပြကြင်ပါတယ်ဘုထူးရင်တင်ရဲ့အမေရှိပါတယ်ဒီမှာထိုင်နေပါတယ်အမေရဲ့သားရေးခဲ့တဲ့သင်းဒီသင်းမှမဟုတ်ပါဘူးသူသင်းနဲ့အများကြီးကျွန်တော်တို့လူသားတွေအတွက်ထားခဲ့ပါတယ်သူရဲ့အမွေတွေလိုပဲပြောရမှာပါပဲတော့ဒီသူရေးခဲ့တဲ့သင်းတွေကကျွန်တော်တို့တောင်ရင်မြေကမ်းပေးလေးမှာနေတော့ကျွန်တော်နှစ်ယောက်ညအိမ်နေတော့ကျွန်တော်ဖျားနေတဲ့ညသူကတညလုံးပေးမှာကိုကုန်းနဲ့ထိုင်ရေးတယ်မနေ့ကျတော့ကျွန်တော်ဒီသင်းလေးသူဆိုပြပါတယ်ဆိုတော့ခုသူမရှိတော့ပေမဲ့သူသင်းလေးကိုကျွန်တော်တို့ဆိုကြရအောင်ကျွန်တော်တို့စီကန်းရှိရှိနဲ့ဆိုကြရမယ်ကျွန်တော်တို့စီကန်းရှိတယ်ဆိုတော့လည်းပြကြရအောင်ပါကျွန်တော်တို့ကိုငါတို့တွေ